ဟယ်လိုမင်္ဂလာခင်ဗျာချက်မဲ့ဆာမဲ့ channel မှာကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဘာကိုချက်ပြသွားမလဲဆိုတော့မြန်မာတွေအတွက်ဆေးဘက်ဝင်တဲ့တခုယူထောင်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်တခုယူကိုဘယ်လိုထောင်းလဲဘာတွေပါမလဲဆိုတာကိုကြည့်လိုက်ရအောင်တခုယူထောင်းဖို့အတွက်လိုအပ်ထားကတော့တခုယူပါမယ် ခန်းရင်ဒီပါမယ်မယုတ်သီးစိမ့်ပါမယ်ချက်တွန်ပြူပါမယ်ရှောက်သီးတို့မဟုတ်တမ်မယိုသီးတို့မဟုတ်တမ်မယာသီးစိတ်နှစ်တရာကိုထည့်လို့ရပါတယ်အဲပြီးရင်တော့ငပိတောင်းမှုပါမယ် ငပြားရည်အနှဲငယ်လိုပဲဖြစ်ပါတယ်ပထမဦးစွာတခုယူထောင်းဖို့အတွက်တခုယူချောင်းတွေကိုရင်နွေးပွက်ပွက်ဆူတဲ့ရင်နွေးနဲ့ပေါ့နော်ဖြောပြီးတော့သုံးမိနှစ်လောက်နှက်ထားပေးရပါမယ်အရင်ဤသွားလို့ရှိရင်လည်းတခုယူကအီးပြီးတော့စားလို့သိမကောင်းပါဘူးဒါကြောင့်မပြော့မမအခြေအနေထားလို့ရအောင်လို့အရင်လည်းမကြအောင်လို့ သုံးမိနစ်လောက်ဖြစ်ဖြစ်စလုံးလေးနဲ့အဖုံလေးအုပ်ပြီးတော့သူ့ကိုပြုတ်ထားပါမယ်သုံးမိနစ်ပြည့်ပြီးတဲ့နောက်ပိုင်းမှာတော့တခုယူလေးတွေအနူးညင်ညာသွားအောင်လို့အထပ်အောက်လှန်ပေးရပါမယ် ခုယိုးလေးတွေတခုပန်းမွေးညောင်လေးတွေကိုလိုချင်တဲ့အနေထားရောက်ပြီဆိုရင်တော့စပြီးထောင်းလို့ရပါပြီပထမဦးစွာကျက်သွန်ပြူထည့်ပါမယ်ကျက်သွန်ပြူကိုမညက်တညက်အနေထားလေးရအောင်ပထမဦးဆုံးစပြီးထောင်းပါမယ်ကျက်သွန်ပြူညက်ပြီဆိုရင်တော့ငရုတ်သေးစိမ့်ထည့်ပြီးတော့ထောင်းပါမယ်အဆက်ကြိုက်တဲ့သူတွေအတွက်တော့ညိုပြီးကိုပို့ပြီးတော့ထည့်ပြီးတော့စားနိုင်ပါတယ် ငရုတ်သီးတွေမညက်တညက်အနေထားကိုရောက်သွားပြီဆိုရင်တော့ပပလီထားတဲ့ခန်းညင်သီးလေးတွေကိုထည့်ပြီးထောင်းပါမယ်ထောင်းထားတဲ့ပစ္စည်းလေးတွေအနေထားကိုကြည့်ပြီးတော့ကျွန်တော်ပစွန်ငပီးထည့်ပြီးတော့ထောင်းပါမယ်ငပီးထောင်းဖို့ပေါ့နော်ငပီးထောင်းမှုထည့်ပြီးထောင်းပါမယ် ပြီးတောင်းထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်ရှောက်ရည်ညှစ်ပါမယ်ရှောက်ရည်ညှစ်ပြီးသွားရင်တော့ဟင်းချိုမုတ်ထည့်ပါမယ် ထည့်ပြီးသွားပြီဆိုရင်တော့ငပြားရည်အနှဲငယ်ထည့်ပါမယ်ငပြားရည်ထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ထည့်ထားတဲ့ຢາတွေအားလုံးကိုတမသွားအောင်လို့နယ်ပေးရပါမယ် ငါပေါ်ရတာအချင်းတော်တော့ရပြီဆိုရင်တော့ကျွန်တော်တို့တခုယိုးလေးကိုထည့်ပြီးတော့အားလုံးတမအောင်ပေါ့လို့မှုေပေးရပါမယ်
यादा नीरो लाओ या भी सोई नो तातों लो या भाभी से पहले वो ने तो कोई राव नीले बैठे पाए चेन लो जी नो चेन उठाते लो या नहीं मारे चुंगे यादा गुरो मिमी रो से चाय पीने से बीरो तातों नहीं मारे ผู้สวยเนาะซิบะแลဝင်เนี่ยลูเรเนี่ยแลเตะเลยชิงงานซะใจเตะตัวတွေလဲအကြိုက်တွေ့စင်မဲ့တခုယူထောင်းနီးလေးပဲဖြစ်ပါတယ်တကယ်ချင်းတို့လဲမိမိတို့စိတ်ကြိုက်ပြင်ဆင်ပြီးတော့ထောင်းလို့စားလို့ရပြီเนาะ ဆုံးထိကြည့်ရှုပေးတဲ့တငယ်ချင်းတွေအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်။နောက်လာမယ့်ဗီဒီယိုတွေမှာကျွန်တော်ဗားရီတင်ဆက်ပေးအောင်လဲဆိုတာသိရဖို့အတွက်ကျွန်တော် channel လေးကိုလည်း subscribe button ကိုနှိပ်ပြီးပါခေါင်းလောင်းလေးကိုလည်း on ရအောင်ရွှေ့ပေးပေးပါလို့အားလုံးတောင်းဆိုလိုက်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။